Yangon store share a yang wae sui ka trade de ma tilawa share re 8 sa jaw thi yang wae cha sin la ba de jaw sia tadin pe po tha ba de shin Yangon store share zero de ma share yang wae ru ka pyan le cha sin la bi share wae yu de ne ni ba de November 4 ရက်နေ့တိလဝါရှယ်ယာဈေးကပြောင်းဖွင့်ချိန်မှာရှယ်ယာ8000ကျော်ဝင်ကျင်ရောင်းဝယ်ဖြစ်ခဲ့ပြီးမြန်လက်ရှိမှာတော့အစုရှယ်ယာ9000ကျော်သာရောင်းဝယ်ရှိနေပြီးရှယ်ယာဈေးနှုန်းတွေကလည်းပြန်လည်ကျဆင်းလာပါတယ်။ရောင်းဝယ်အခုကဈေးကျသူရှယ်ယာဥည်ရလည်းကျပါတော့နော်။ဘာဖြစ်လဲဆိုကျွန်တော်အမြင်ကတော့အုံနဲ့ချင်းနဲ့ဝယ်တဲ့လူကခုနကတော့နည်းနေအောင်။နည်းလူကငွေကိုရှင်းစဲလူတွေရဲ့အစ်စ်ဝင်ရောက်တဲ့လူနည်းစုတွေကဝယ်ပြီးတဲ့ချိန်၄ရက်နေမှာဝယ်ပြီးတဲ့ချိန်မှာအခုဒီနောက်ပိုင်းမှာအဲ့လူတွေကလည်းတန့်သွားတဲ့ပုံစံအမှားဆိုနောက်တခါဟိုဝယ်ဝယ်48မှာရထားတဲ့လူကရောင်းလို့ရှိရင်မြတ်တယ်နော်52 53ဆိုတော့လေအေး48ရောင်းတဲ့လူပုံသွားတဲ့ချိန်မှာနည်းနည်း49မှာနည်းနည်းတက်သွားတော့နော်တက်ပြီးတော့ကျွန်တော်မြင်ရတော့ဟို48000ဟိုပြော48000 48000 4800လောက်မှာတက်ပြီးညင်သွားမယ်လို့ထင်တာလက်ရှိမှာတော့ရှယ်ယာဈေးနှုန်းတွေကလူတိုင်းဝယ်ယူနိုင်တဲ့ဈေးပြစ်နေလို့ရောင်းဝယ်ဈေးကွက်ကပြပြချင်းပြန်တက်လာနိုင်တယ်လို့ခန့်မှန်းမှုတွေရှိနေပါတယ်အဲ့လိုလည်းဈေးကလည်းတရားတက်တိုင်းသူက100ဆိုပဲလီမိနဲ့လာတက်လဲတိတ်လို့တဖြည်းဖြည်းတက်လာတယ်လို့ပြောဆိုတယ်။နိုဝင်ဘာလ10ရက်နေ့မှာတော့တီလဝါရှယ်ယာဈေးကိုကျက် 4900 FM ရှယ်ယာဈေးကိုကျက် 16500 နဲ့မနက်ငယ်သမားဘဏ်ရှယ်ယာဈေးကတော့ကျက် 9600 ပေါင်းစည်းရှိနေပါတယ်။ FM ရှယ်ယာအစု3000ကျော်နဲ့မနက်ငယ်သမားဘဏ်ရှယ်ယာအစု800ကျော်ရောင်းဝယ်ဖြစ်ခဲ့ပါတယ်။ကျွန်တော်ကတော့ကြော်စရာပါ။